American Piazu Ma, the Raju Gopway, now set way. Nanga either in it, Domia, Sagalone Pite, Across the Eye, Bipartisan, so that they very go. The Dinanga English system of Piatavare, the Dinagan in the same. English as a galon don't only go Lila Nine, T season or all. Mamia the Sione, Goya Mitonoga, season disadap Pipare. မင်္ဂလာပါခင်ဗျာ တရိန်နေကအင်္ဂလိပ်စာအစီအစဉ်ကကြိုးဆိုပါရယ်မင်္ဂလာပါရှင်မမြတဇင်အောင်နဲ့ကျွန်တော်ရဲမထွန်းတို့တင်ဆက်ပေးနေတဲ့တရိန်နေကအင်္ဂလိပ်စာအစီအစဉ်ကိုကရွေးကကြောင်းဤတွေကနေပုံစံပြောင်းလဲထုတ်လွှင့်ပေးနေပါရယ်ဒီတစ်ပတ်တော့ Congress လွတ်တော်နဲ့ဆိုင်တဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုတတိယနေ့မှာပဲလို့သုံးထုတ်ထားတယ်လို့ဆိုတာကိုလေ့လာကြအောင်ပါရှင်လွတ်တော်တွေထဲမှာဥပဒေပြုနိုင်မှုအတွက်နှစ်ဖက်စန့်ကျင်ဘက်ပါတီတွေပူးပေါင်းလှုပ်လှုပ်ကြရဲဆိုရင် Across the Aisle တို့သုံးပါရယ်ကိုယ့်ရဲ့ပါတီတခုတည်းကကိုယ်စလဲတွေနဲ့မကဘဲနဲ့စန့်ကျင်ဘက်ပါတီကကိုယ်စလဲတွေနဲ့အတူပူးပေါင်းလက်တွဲပြီးတော့အလုပ်လုပ်တာကို cross the aisle လို့သုံးတာပါ aisle ကအလဲမင်းလက်မကိုခေါ်တာပါ American Congress လွတ်တော်ခန်းမထဲမှာ Republican နဲ့ Democrat တွေကသူ့ဘက်ခြမ်းကိုယ့်ဘက်ခြမ်းခွဲပြီးထိုင်ကြလေရှိပါတယ်ဒါကြောင့်ဒီအသုံးမှာတော့နှစ်ဖက်လက်တွဲအလုပ်လုပ်တဲ့အခါ across the aisle မင်းလက်မကိုဖြတ်ကျော်ဆွေးနွေးတိုင်ပင်အလုပ်လုပ်တယ်လို့တိုက်ရိုက်အတိတ်ပဲရှိပါတယ် Maybe's website the team ma after victory Maya optimistic about walking across the aisles re council ne yukaw pwe anan ya pi ye naw ma Maya ga di na phat party re cha ma le twe pi yo atutu phu paw lou saung cha ko atut ko akaw ni ne tabor da shi de su re council ne phop ya kae ba re across the aisles aglo ne twe pi twe ya de naw da long wa raw bipartisan phit par de ပါးစရာကနှစ်ခုလို့အဓိပ္ပာယ်ရပါတယ်ပါတီဆန်ဆိုတာကတော့ part အစိတ်အပိုင်းဒီသုံးခုကလက်တင်ဘာသာစကားကနေပြီးတော့ဆင့်သက်လာတာပါပါတီဆန်ဆိုတဲ့အသုံးကိုပါတီကြီးနှစ်ခုအကြားသဘောတူညီချက်ရတာအတူလက်တွဲအလုပ်လုပ်ကြတာမျိုးမှသုံးတာကိုတွေ့ရပါတယ်ပါတီဆန်မထားပဲသဘောတူညီချက်ရတဲ့အခါပါတီဆန်မထားပဲအလုပ်လုပ်ကြတဲ့အခါမျိုးမှသုံးပါတယ်ဒီစကားလုံးကို The Journal သတင်း website မှာ Colorado candidates for US SenateBoth have records on bipartisanship so be do Colorado ပြည်နယ်ကအထက်လွှတ်တော်အမှန်လောင်းနှုတ်စလုံးပါတီဆွဲမထားပဲအလုပ်လုပ်ခဲ့မှုရဲ့အစဉ်အလာရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒီတစ်ပတ်အတွက်သတင်းထဲကအင်္ဂလိပ်စာအစည်းအဝေးမှာ across the aisle နဲ့ bipartisan ဒီအသုံးတွေကိုသတင်းတွေမှာဘယ်လိုသုံးလုံးထားသလဲဆိုတာကိုလေ့လာခဲ့ကြရပါရှင်သတင်းထဲကအင်္ဂလိပ်စာအစည်းအဝေးကိုကြည့်ရှုဖတ်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပတ်မှာပြန်ဆုံမယ်နော်